မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ F3D21 YouTube channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ဖုန်းနဲ့ hacking လေးလာတဲ့လူတွေအတွက်တာမှတ်မှာ APD update APD upgrade တွေလုပ်တဲ့အခါမှာကျွန်တော်တို့403 error တက်တဲ့403 forfeiting ဆိုပြီးတော့ error တက်တဲ့ဒီ error ကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတော့ကျွန်တော်တက်ဒီလောက် knowledge နဲ့ share နဲ့လုပ်ပေးပါမယ်အဲ့တော့ကျွန်တော်ရဲ့ဖုန်း screen ကို laptop screen မှာ run လိုက်မယ် run ဖို့လည်းကျွန်တော် terminal ဖွင့်လိုက်မယ် control C နဲ့ရက်လိုက်မယ် SCRCP1 ဆိုပြီးတော့ run လိုက်မယ်ဆိုရင်ကျွန်တော်ရဲ့ဖုန်း screen ကဒီလိုလေးပေါ်လာမယ်ဒါကိုကျွန်တော် minimize လုပ်လိုက်မယ်အဲ့တော့ကျွန်တော် terminal ထဲဝင်လိုက်မယ်အဲ့တော့ကျွန်တော်အရင်ဆုံးနေတဲ့စမ်းပြပေးမယ် APD UBDAD update ဆိုတော့လုပ်လိုက်မယ်ဆိုရင်ကျွန်တော်ပြောလိုက်တိုင်း F43 forfeiting error တက်မယ်အဲ့တော့ကျွန်တော် keyboard လေးကိုဖြောက်လိုက်မယ်ရှေ့ဦးနေမှာဆိုရပြီဆိုရင်ကျွန်တော် clear လုပ်လိုက်မယ်ကျွန်တော်တို့ရှင်းရမယ် command ကတော့ cd ဆိုပြီးတော့USR တွေက ETC တွေက APD တွေကိုเราသွားမှာဖြစ်ပါတယ် APD bin source list.d ဆိုတဲ့ folder တွေကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ရောက်သွားပြီဆိုရင်ကျွန်တော် ls ခေါ်ကြည့်မယ်ဒီ game.list နဲ့ science.list ကိုကျွန်တော်တွေ့မယ်ဒီ folder နှစ်ခုကိုကျွန်တော်တို့က delete လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ delete လုပ်ဖို့အတွက် rm-rf ကကျွန်တော်တို့ permission ပေးပြီးဖြစ်တာပါအဲ့ဒါမတက်တော့ဘူးပေါ့အဲ့တော့ all.list ကိုပါကိုကျွန်တော်ဖြတ်လိုက်မယ် all ဆိုတာဒီနှစ်ခုစလုံးlist file extension နဲ့ရှိတဲ့ file တစ်ခုလုံးကိုဖြတ်မှာနှစ်ခုမဟုတ်သုံးခုလည်းဖြတ်မှာပဲဒီ star ဆိုတာလေးက all ဆိုတာကိုညင်ညွှန်းတာဖြစ်ပါတယ်အဲ့တော့ enter ခေါ်လိုက်မယ်ဆိုရင်တော့ပြတ်သွားပြီဖြစ်ပါတယ်အဲ့တော့ပြတ်သွားပြီဆိုရင်ကျွန်တော် APD UBDAD update လုပ်ကြည့်မယ်ဆိုရင်ကျွန်တော်တို့ပုံမှန်တိုင်း run ပြီးတော့မှာဖြစ်ပါတယ် done ဆိုတော့ကျွန်တော်ပြပြမှာဖြစ်ပါတယ် how about APD upgrade upgrade လဲပုံမှန်တိုင်းအလုပ်လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီ video လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်